ဝင်နေတယ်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 ဝင
ကျွန်တော်တို့ပတုံးလေးနဲ့ဝင်းဝင်းဦးနဲ့နော်ကဲကျွန်တော်အခုပြောလိုက်တဲ့လမ်းရှည်အသက်လေးပေးခဲ့တာနော်ကဲကြည့်ကြတာနော်ဝင်းနေလေကဲငါတို့ပြေးမယ်ဟေးဝေးဒီဘက်နားထောင်လာရပြီနော်ခဏနော်ခဏနော်တန်းရပေဘလူနဲ့ရတာလေကိုလိုအေးရရခဏနော်ဆရာနာမယ်ရရကိုလိုနဲ့ရောနဲ့ဟုတ်ရပြီအဲ့ဒါရေးလို့နလီရပြီနော်နလီရပြီနော်ရေးလို့ရေးလို့ရပြီနော်လေဘယ်ကြီးအောက်တဝက်ရမယ်ဘခင်တို့ရအတိရဘခင်ရအတိရဆောင်းချေဘယ်တော့လေးခြေတော်လေးလိုက်ခိုးပိုင်းဘယ်တော့လဲဘယ်အိမ်လာဘယ်အိမ်လာအေးမှကတော့လက်အောပါဗျာနော်ဆက်ပြောရမယ်လက်အောပါခေါင်းနဲ့တိုက်ထားတယ်ဆောင်းချေဒီမှာမိုးကမရွာသေးဘူးပြရွာတော့မလို့လို့ပဲเนาะရွာမလို့လေရွာမလို့လို့မရွာမလို့လို့ပဲเนาะခတ်နေပြီကိုကြီးဟယ်လိုမင်္ဂလာပါเนาะရွာမလို့လေကတော့တရားမနေနဲ့ចောင်းသားไทม์มวยก็บาผิดลุไล่มะล้วนด่าแห่เด้ဟုတ်တယ်ဗျာไทม์เนี่ยမြန်မာเนี่ยมวย2ပွဲတောင်ဖြစ်တာကျွန်တော်တပွဲမှไล่มะล้วนเนี่ยအရင်2မျိုးတယ်တော်တော်လေးကို2မျိုးပါတယ်လို့ရောကိုရတကယ်ရရကိုဘယ်လိုထုတ်ပြီးมาကောင်းလားโอเคอืมကောင်းပါကရှိတယ်เอ๊ะနေခဏနေဟာလားနေတော့ရောလေးလည်းငါလာရှိတယ်တဲ့ကြာရယ်ဆွဲမတူရောဒီကကျွန်တော်လောက်လို့တော့ဒီဘက်ယူတယ်ဒီဘက်ဟာချိုင်းရယ်ဆွဲဟုတ်ကဲ့ဟာရောရေကြည့်ပြီးရောဒီဘက်မှာရှိနေအဲရလာကြီးရလာကြီးဟာရောယူကြီးနဲ့ဟာရောဟာရောအေးလေအေးလေဘာလို့ကြောင်းရလဲအေးလေဘာလို့ဟုတ်ကဲ့ခဏလူဒီဘက်က2000ရလာရင်ယူမယ်ဆိုတော့2000ပေးတာအဖေဆောင်အဖေဆောင်ညီလေးတကယ်ပဲဗမာကားတကယ်ပဲရှိတာဟေးဘာကောင်းနေမဟုတ်ဘူးမြန်မာစကားကိုငါကြားနေစကားပြန်လုပ်ပေးနေကောင်းနေဟေးโอเคပါဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းတိုင်းအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ထိုင်းမြန်မာပွဲကိုဒါလိုက်မလွှင့်လေးရတာတော့တကယ်ရင်နာတယ်ဗျာနော်ကျွန်တော်ဒီသလုံးတစ်ချက်ရှိုးချီသလုံးနေနေနေခင်ဗျာခင်ဗျာလေးဒီလေးတစ်ချက်ထားပေးပါအဲ့ဒီကွယ်ရှိတယ်ကြီးများလာလို့ဘယ်ရည်လဲအေးငါပြေးတယ်ကဲကြီးကလည်းထိကုန်ပြီညိကုန်ပြီနော်ကျွန်တော်အမှတ်ကတော့1 2 2 1မှာချုပ်ကြီးပါနော်အချိန်တော့ထိုင်းနေကိုလက်နှချောင်းလက်သုံးချောင်းနဲ့ပညာပြခဲ့တယ်အချိန်ကချုပ်ကြီးပါနော်ဟုတ်ကဲ့ချုပ်ကြည့်ပါနော်ကျွန်တော်တို့ဘယ်ရည်လဲဟုတ်ကဲ့ကိုလာဝင်နော်တွေးကျွန်တော်ပြီးပါဘယ်လိုပဲဒီပါညာတွေကကိုလုံးကိုလေးကိုလုံးအပေါ်လုံးကကျွန်တော်ဒီမှာကိုလုံးနောက်နေရကျွန်တော်တို့ဒီချင်းငါတော့ပြောရပါမယ်ဆောင်းချိုက်တူလာဆိုင်ကိုတော့ဒီကဘာလို့ဒီကျွန်တော်ကကိုမြင်တယ်ကိုအမှတ်ကတော့ကြောက်ကြောက်သက်လေးအမ်2 1ပဲဗျနော်ဘယ်ဆုံးလဲဟာအဝင်းစားပစ်ကောင်းလိုက်တာ3 1အာဒီမရှိတော့ဘယ်လိုလဲ။ဒါကြီးဝင်းရဲ့ကြောင့်သားဝင်လာတယ်လေ။အဲဟိုကအာမဆော့ပါဘူး။ရင်းမရှိတော့ဘူး။တောင်းမှမရှိနိုင်ဘူး။တောင်းတော့သမားတွေ။ခိုင်းမြန်မာဆက်ပွဲကပြီးွားရင်ကြီးလိုက်မလွင့်ခိုင်းတော့မလွင့်တာနော်။အမှန်ရတယ်။အတိုင်းနဲ့မင်းကဘူးမနိုင်နဲ့။မင်းတောင်းမယ်။ဘူးကမင်းဝနာကရှိတယ်ပါ။မင်းတောင်းမယ်။ဒေယာယူလာပလေ။အပွဲခတ်နေတယ်ကိုကြီး။ဟောင်းပါနဲ့။ဘုကင်ခိုင်းမှာလုတ်ပွဲတွေဘသူစကားလေးဗျာတဲ့အဲ့ဒါကျတော့လုတ်ွဲဆိုတာကျွန်တော်တို့ပြောရမယ်ဆိုရင်မိကုံးငွေတစ်ခုလိုပဲအကိုကြီးမြင်းရင်တောင်မှဖန်းစုပ်ကင်တွေပြီးပြလို့မရတဲ့အရာတွေဗျာနော်ဒါတွေကကြာ
တိကျမှုမရှိတဲ့တော့ကျွန်တော်တို့ကလည်းသွားပြီးမရဘူး။ကျွန်တော်အမြင်ပေါ့နော်ကျွန်တော်တယောက်တည်းအမြင်ပါ။ဒါတော့ဒါမိဘုံမှွေတစ်ခုလိုပဲလို့ကျွန်တော်ကတော့မြင်မိတယ်နော်။ဒီကိုဒီလိုပွဲတွေဆော့တယ်ဆိုတာကျွန်တော်မိဘုံမှွေလိုပဲဗျ။အရင်ညဉ့်ညမ်းနဲ့အမိုက်ပုံကိုမီးရှို့လိုက်တယ်လို့ပေါ့နော်။အမိုက်ပုံဒီရှိုးလိုက်တဲ့အတွက်ကျွန်တော်တို့မိကိုငွေတွေထွက်လာမယ်အဲ့ဒီမိကိုတွေကညဉ့်ညမ်းပြီးပုတ်သွင်းနေတဲ့အမဲရောင်မိကိုငွေတွေဖြစ်လိမ့်မယ်ဒါပေမဲ့အဲ့ဒီမိကိုငွေကကျွန်တော်တို့အကိုတို့အနေနဲ့ကဖမ်းဆုပ်လို့လည်းမရဘူးကင်တွေထားလို့လည်းမရဘူးဗျအဲ့လိုပုံစံလေးတွေဆိုတော့ကျွန်တော်အနေနဲ့ကတော့ဘာမှပြောပြလို့မရပါဘူးနော်အဲ့လိုပွဲတွေကစောစောကပွဲလိုင်းမလွင်မရတဲ့အကြောင်းတွေပြောလို့ရမလားကိုပကင်ဟုတ်ကဲ့ထိုင်းနဲ့မြန်မာနဲ့ခတ်သွားတဲ့နှစ်ပွဲလုံးကို live ပေးမလွှဲရတဲ့အကြောင်းရင်းကတော့ကျွန်တော်တို့အများကြီးမဟုတ်ပါဘူးညာနော်ကိုအဲဒီ PC တို့အမှန်တော့သူတို့လန်ကန်တို့ကန့်ဝင်နေတာဗောနော်အဲကန်တွေကနေခိုးထွက်လာပြီးတော့ဒါကဒီပွဲမှာဖားလာရတဲ့သဘောပဲကန့်တွေကနေခိုးထွက်လာတာဖြစ်လို့ live ပေးမလွှဲပါဘူးဗီဒီယိုတွေတော့ရိုက်ထားကြတာအများကြီးရှိပါတယ်နော်ကျွန်တော်တို့ဘယ်မှကန်တင်ပေးပါမလဲငါမရိုက်လျက်ဘူးဟိုဟာကိုကိုရန်ကုန်ကလကကိုဘူးရှဲတာဘူးရှဲတာဟိုဟာလောက်လိုက်ဘူးရွှေရှဲတာဘူးရှဲဘူးအောင်ကိုကြီးอ่ะကျွန်တော်ဒါမှာဝင်ထားတဲ့ဂရုကနဂရုရှိတယ်ဗျအဲ့ဒီအဝင်းခေါင်းနဲ့ပတ်သွားပြီကိုเจ้าသားလေးပါလာခဲ့ပြီအဝင်းသူကိုယ်တိုင်တင်ပြီးတော့မှအဝင်းမထဲထားတဲ့ချုပ်ကြီးမာနေလာပြီချုပ်ကြီးကောင်းပါနဲ့ဘယ်ပေးခေါင်းနဲ့ဒီရောကဲမှတ်ကတော့3 over ပါနော်เออบ้ามันคนช่วยเลยพี่นะมาบดุรุ่ยเนี่ยบดุรุ่ยเนี่ยขัดตัวเลยโกบกินสรเอาอำนเยพี่เสียเยโกลงเยเนาะพี่เองดีบักก็อ๋ออ๋อเยกินเลเยตุตะเยเนาะไปงาไปนี่ซาบินโอเปนมาเนาะเอ้ยยินดีเนาะเอบักก็ชื่อตรงสรอุ๊มาฉุกจี้โดบักก็จี้ดิถั่วนี่เวเวเอียพี่อ๋อเอ๊ะเมย์อยู่ป่ะล่ะอวินบักเนาะตะลีตะลีเออๆเสร็จจีล่ะเอาดูพะเนลีอยู่มั้ยไฟตะลีเอ้ยไฟตะลีโหมาอวินบักโหมาฉุกจีโหมาเจจ่อด้วยเนี่ยเจจ่อไปเลยโหมาออกมาไฟตะลีเสร็จชื่อตัวนั้น4รอบอยู่มั้ยจ้องตาเสร็จป่ะเอ๊ะๆเมย์พะเนลีอยู่มั้ยเสร็จชื่อเสียซอนน่ะลียามั้ยเนี่ยเมนตะลี3ลี3ลีตาลี3ลีแท้เลยมั้ยเนาะงาต้อมมาเยอะมั้ยแต่ได้อยู่เจอเนาะนี่เลย38ฉုပ်ยี้บักก็ไปพี่รอเนี่ยอบอจริงเนาะ38ไปพี่รอ3000เลยเนาะ3000เอียมานี่38ไปพี่รอนี่อ่ะฉုပ်ยี้รูปบักก็เลย38ไปพี่รอ3000ยาพี่เนาะอ้าวกูก็ต้องซ้อมอยู่ดิมาเตียวดิอ่ะแกเนี่ยไม่ได้คนไล่ดิဟာပြောရရင်နောက်မှာပုံမှန်လေးခင်ဗျာအမတို့တို့လေး38ရပြီတော့မရဒီမှာဟောအဝင်းတို့ကရုံးလေးတို့ဘက်ကနေအောက်ကြီးနဲ့38နှစ်လေးရပြီဝင်းလေးပြောလိုက်လေဘလူတယ်ရှင်းအောင်လေ300လေးကဖမ်းလွှဲပြီးခဏလေးလဲညီလေးဘယ်လိုညီလဲရပြီโอเคโอเคရပြီရှင်းလေးရမင်း38နဲ့အောက်ကြီးအဝင်းတို့ကရုံးလေးတို့ဘက်ကနေတစ်ထောင်ရပြီနော်ဒီမှာရပါမှာနောက်မှာငါပါတော့မှာငါပါငါအတီးကြည့်ပါလေမာပါဘယ်လိုနားပါလေဒီဝါပေါ့တို့ဆွဲလိုက်လို့ရတယ်လို့ဖီစီစကားသေးလားကစားပါလေနော်ဖီစီရဲ့အမှန်ရယ်ကိုလုံးရယ်အဲဖီစီအမှန်ကိုလုံးကောင်းတယ်ကဲ4-5ပါချီသေးတယ်နှစ်လီတော်တယ်ဒီပဲရောက်တယ်ဒီခွေးရောက်เดี๋ยวดิก้องสามันมันอุ๊ยโกกลับมาโอ้มณีอ่ะแหละหม่านลีเนี่ยหมุนลีเนี่ยมาพี่แล้วลงโหมาสาบ่เลยไลน์เอ้ย2ลีล่ะเอ้ยก้องเลยโหอ่ะเนาะฉุบเจ้ามาลีรูปอ่ะบ่เจ้ามาเข้ามา38เนาะนี่ดุเนี่ยแหละ38ไปเด้เอ้ย2ลีเนาะนี่2ลียะเนาะยะเนี่ยยะเนี่ย38 2ลีจ้องตาลีเนี่ยดาเว้ยก็นี่ปิ๊ด38ไปปิ๊ด2ลียะเนาะဘာလို့အမှန်လို့ရှုံးလာလဲ။ငါးကတော့ပေါ်ကြီး။ဟုတ်ပါမင်းသူ့ပြောလို့ငါနဲ့မင်းသားဟုတ်တယ်လို့ရသေးရင်မင်းငါနဲ့မပြော။ချမ်းလေးမင်းကဒီမှာကတုံးလေးနဲ့အဝင်းရဘက်ကနေ38ရပြီးတော့အောက်ကြီးနဲ့တစ်ဆောင်ထပ်သေးရပြီးတစ်ဆောင်။ဘာလဲလို့တို့လေးအဝင်းနဲ့ကတုံးလေးဘက်ကနေပြီးတော့38နဲ့အောက်ကြီးနဲ့အဝင်းတို့ဘက်ကနေပြီးတော့နောက်တစ်ဆောင်ထပ်ရပြီနော်။
say shit. Oh, I be a good young man. I'm not allowed you. I will tell you why. There you are. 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 Okay, okay, yeah, you know. They may wait you on the hill, Gijo Mia, Juma. They may be Juba, the Mimia, my phone. Okay, Mother of Fabian, do you go to the thing at heavy lemon? Oh, we go in there, Mimia, Koya, Cholito, John, a little baga. Oh, no. Okay, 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 shit hole tole dia ajaro lebe ne nyi am awin no ground ni ru ba ka ni ba ta thong ya bi ai ta thong a nyi lu ma ta ni pa wa ma ai u shin me me de ya yi ma ni shin no guru ri wa ku ma nyang lebe naw ta thong la a sit bo phyo wa bian ni ha ya ki jo ma ya do me no o sit ba มีอยู่ได้จีโจมาเลยเนาะเออเอาเนาะเออดิเนี่ยเนี่ยโหจะเอาตัวรอดสิทธิ์ไปวะไม่ได้เสียยังมาอ่ะตําป่ะเสียได้อ่ะวะดิสิมีตัวบีโดนเลยมานี่ได้อวินข้องเนี่ยไปไต่ดิมีเด้ก็จ้องชุบจี้ไล่กันได้เวเด้เปียเนาะอวินไอ้ลงใหญ่ลงไม่เอาไม่เอาไปสิป่ะวันนี้ไปเนี่ยกองๆนู่นเนี่ยกูไอ้ชื่อเด้สุกูบ่ทีนเนี่ยเบี้ยนี่ดิกองมาเนาะฮะ เล่เบยอยู่มาล่ะขนาดนี้อ่ะยังอ่ะลงเลยเนาะไม่ได้อ่ะดีจาบ่าวย่าได้มั้ยเล่เบยไฟสิตเล่เบยอยู่มาล่ะเนี่ยไฟสิกูมาเนาะโหบ่าก็ฉุบจี้โหบ่าก็สิบ่าเนาะโหอย่างนี้ดีกว่าเออว่าเอามาไทม์มันจะแจ่เนี่ยโหกูไอ้เอาเดียวมึงดีอ่ะเล่ดีญาไทม์เนี่ยมันเตยไว้ไลน์เลยชื่อเนี่ยดีญาเนาะอะโลญิ เลเบซิไฟก็เลเบอยู่ไม่เมเลยบะนะลียูโบเลยเออว่ะอ๋อตะคองมั้ยล่ะเอ๊ะตะแท้ไล่มั้ยอ่ะโซเลยอ่าซาเบปอกว่ะพี่อ๋อเฮ้ยเชชิไปมายังอืมเท่าเนี่ยทิ้งแล้วว่ะเซเว่นไฟเซเว่นไฟเนี่ยญีเออแล้วไม่อยู่တော့อยู่แล้วชิดแต่ว่าไม่มาแล้วล่ะเชชิเซเว่นไม่อยู่ป่ะอืมเซชิตัวอยู่แล้วล่ะอืมไฟเซเว่นไฟเซเว่นโหมา เลเบซวยเนาะอยู่ไม่เมเลยเว้ยเซชิโซอยู่ไม่เมเลยมาเลยสกาดิมาเลยเว้ยเลยแกอวินซาไปป่ะเนาะฉุบจี้ตะลงถอดได้กูจ้องมาเดินน่ะพี่มีตัวพี่กระโดดเลยเลเบอยู่ไล่ป่ะกว่าไม่รู้อาหงเอาเลยนี่ฮะมีแบบกว่าก็มาแล้วเลเบจะท่องอยู่เมเลยอยู่เมเลยนี่เลยอ้าว ยาลีบองตุ๊กเฮ้ยๆๆเลเวลเลเวลงาตะหลอกสิฮัลโหลไผ่เซเว่นฮอดล่ะช่องอยู่เนี่ยเซเว่นมาบ่ได้ไม่ชื่อมันนี่ล่ะโนเลเวลอยู่ไม่ได้ตะหลอกอ้าวได้ช่องมากคนมาเพียบว่ะญีซินซาบ่ญีใจอยู่บ่เนาะอ่าเนาะญีอ่ะตาท่าเนี่ยตะมากอ่ะตาบ่ญีเดียวครับวุ้นตะท่องยะบิวุ้นเลเวลเนาะอดุรุเว้ยเอาเว้ยเนาะไปเลยครับ ဟုတ်လားအော်ငါညီရမသိဘူးလေငါညီတို့တူတူထင်လို့ကွာဘယ်နဲ့လဲတူရမလဲအေးတော့အေးဒီမှာចောင်းသားလေးနဲ့ချုပ်ကြီးဘက်ကနေပြီးတော့ဟာဘုံဘုံခေါ်လာတယ်ចောင်းသားလေးနဲ့ချုပ်ကြီးဘက်ကနေပြီးတော့လေပဲတထောင်ရတယ်နော်လေပဲလေဝေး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 ဝေ
ဘာမရသေးဘူးမရဘူးဆိုတော့ဘုန်းကြီးကမေးကြည့်တလီပဲကိုမင်းကလည်းရမှာမင်းမရှာဘူးရမှာသူ့ပြေးလိုက်ဝင်းဝင်းကိုကောက်ပါဘူးကဲဒီပြေးစားပေးရတယ်ကွာစားပေးရတော့ငွေမတင်နဲ့လို့ခေါ်ပေါ့ဒီလေးတယ်ဒီလိုပါမင်းကလည်းဟုတ်ကဲ့ပြောပါစစ်စစ်ကဲအမကစစ်ဆဲပါမှာ
ကဒုံလေးဆိုရင်ခဏဆောင်ကိုကြီးเนาะကိုကြီးကျွန်တော်မေးပေးမယ်เนาะခဲလိုက်ကြည့်ရတာအစင်သေးလားမသိဘူးနည်းနည်းချက်တော့ဝင်းလွင်ဦးကဘာလို့မှတ်ပေးရမလဲဆိုအေးညီလေးပြောကဲ7 sip ပါအေးညီလေးပြောကဲမဟုတ် 7 sip ပါကဒုံလေးဆိုမရသေးဘူးကညီအေးလေအဲ့ညီငါကရောဆစ်ဆဲကဲအမကတော့ဆစ်ဆဲသမားYeah, you are play. My man, a time where she did so good. Be you are my yard, your man, a time where Lyman went kind of, no? Hey, you leave your. Hey, okay, no. ဝင်းဝင်းဟုတ်လားဝင်းဝင်းဟုတ်သူမရပြန်ဘူးဟေးအမခုနကကျတော့ကိုចောင်းသားဘက်ကယူကြီးတွေတက်တယ်အမကခုက9မှတ်6မှတ်တော့မှဝင်းဝင်းဟုတ်က level တွေယူနေတယ်အဲဒီနေ့မျိုးတွေကွေးကြီးမှာအတီးအတီးတော့မဟုတ်ပါဘူးကုမူလာဆိုင်เนาะအေးပါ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 โอเคโอเคအေးမြောက်ရမှာတော့အရာသေးမောင်ကျော်ကြီးဆန်းစစ်ဘုရားဆက်ကြည့်မလို့ရန်နဲ့နေလားအညာသားလေးမင်္ဂလာအဝင်းကောင်းပါတဲ့ဒီလာယောနေကဲအမကတော့စစ်ဆဲဘက်မှာဆဲရဲချုပ်ကြီးကောင်းပါတဲ့ညီမနဲ့ထိုင်ရဘသူနိုင်သွားလဲနဲ့ထိုင်မင်းနိုင်သွားပါလေတော့နှစ်ပွဲလုံးကောင်းကောင်းရဲ့ပြစ်တိုင်းတော့ရဲ့ကိုမင်းသားရဲ့၃ဟိုဘက်ကတော့ဖိစေရဲ့အမန်ရဲ့ကိုလုံးရဲ့၃အဲ့ဒါကလည်းအမတ်ပြက်ကြီးနဲ့ကျွန်တော်တို့ထိုင်ရနိုင်သွားပါတယ်နောက်ပိုင်းနောက်ပြီးကျွန်တော်တို့ချုပ်လေးရဲ့အဲချုပ်လေးတော်ဖြစ်တော့မှသူတရဲ့အောင်အောင်ရဲ့ကရင်လေးရဲ့လည်းကျွန်တော်တို့ထိုင်မင်းနိုင်သွားတယ်နော်ထိုင်မြန်မာပွဲကကျွန်တော်တို့နှစ်ပွဲလုံးမှာထိုင်းမဲနိုင်သွားတယ်ဗျာ။နောက်ပိုင်းကလှုပ်ရှားတာလည်းနော်အဲ့လိုမျိုးတွေကြောက်နေတော့။ဘယ်လိုလဲ။ဘယ်လိုလဲ။ဝင်းနာတည်းကတော့ရှိပါလား။ဒါမှလည်းမကောင်းဘူးလေကွာ။ထိုင်းနေပဲနိုင်သွားပါတယ်နော်။မရသေးဘူးလို့ပြောခဲ့။အားနာဖို့ကောင်းတယ်။တောင်းသားပါကဆက်ထောင်းလို့ချင်းနေ။ဆောဒချင်း။တော်တဲ့မင်္ဂလာ။ဆစ်ဆင်းလို့။ချောင်းသားဗလီဘက်ကတထောင်းလို့ချင်းနေ။ဟိုးဟုတ်ကဲ့စကိုင်းစကိုင်းကိုဆက်သွယ်လိုက်ပါနော်။အကိုတို့ကြာကျွန်တော်မသိလို့ဗျာနော်။ဘယ်လိုလဲ။ဖလေ။စကိုင်းစကိုင်းမှာဆက်သွင်းလိုက်ပါเนาะကျွန်တော်တို့ကြားတယ်ဆရာဟယ်လိုဘာလို့ဒီကနေတော့ဒီလိုပါလဲเนาะရတယ်ညီကိုစလင်းပို့လိုက်မဟုတ်ဘာပို့လိုက်ညီလွှဲလိုက်ပါเนาะညီစလင်းရအေးစလင်းရောက်တာနဲ့အကိုအမှတ်ကြည့်ပြီးတော့အမှတ်ဘယ်ရမှမတားဘူးဆိုရင်ယူပေးမယ်ဟုတ်လားအမှတ်တူဆိုရင်ဘယ်တော့မင်းအကုန်လုံးပို့လိုက်အေးအေးအေးတော့ငါ့လားအားရပါဘူးနော်ပြောပါညီဆင်းရဲဘယ်ကနေရောနေဘယ်ရတော့အော်ဝင်းလုံးဟုတ်လားဝင်းလုံး38ပေါ့အေးနေပြီမှာဘောင်းမာတဲ့ချုပ်ကြီးဟိုကြီးရမကြော်ကိုယ်ကြီးရခေါင်းလာကြီးကဟုတ်ဆင်းရဲဟုတ်တယ်လို့နော်ကဲမှဆေးပင်အော်ပါဗျာနော်ဘုရားယောဘုရားမတို့ဘုရားလေအပြင်မွေးတိုင်းလေးပဲရှိပြရသေးတယ်ချုပ်ကြီးထိုးထားတယ်အလုံးလေးမတင်လာပြီအဝင်းအောင်းလိုက်တာဗျာနော်အဝင်းရတယ်မထင်ရဘူးဗျာဝင်းအလူကြီးပေးနေတယ်ဒီလေးမပြေရင်ဟုတ်ကဲ့ကိုဘုံကြီးမင်္ဂလာပါနော်ပြတော့ပဲရှာမင်းကျန်နေနေရှာတယ်မလို့ကဲကိုဘုံကြီးကတော့အဝင်းကိုနီးပြလောက်နေတယ်နော်ကျွန်တော်ထိုးထားပြီမတင်ထားတဲ့ချုပ်ကြီးကောင်းပါတယ်ကိုကြီးတော့မပါဘူးကိုကြီးမထိုးနဲ့သူ့ကိုကနှုတ်ပြရမှာဗျာသူကမောတယ်လေတရားယူလားဘယ်တော့ပြင်မကြည့်နေကြီးကပဲကြီးတို့ပြန်ပြီလားဟုတ်ကဲ့ပြန်သွားပါပြီနော်ရန်ကုန်တို့ပြန်ပြီလားပြန်သွားပါပြီဗျအလူကြီးပေးနေတယ်ညီလေးပကကြီးမင်္ဂလာပါကိုဘုန်းကြီးမင်္ဂလာပါနော်ကောင်းပါတယ်အဝင်းဆေးဟောမနောက်နဲ့နော်မကတော့ဆေးမင်းအောင်ပါပဲဗျာနော်ကျွန်တော်ပတ်သက်နေလေအကုန်ခံပြီးပါပြီနော်ဘေဘူးဒီ900ကုန်ပါပြီเดี๋ยวอยู่เล่นไล่ใหญ่ตรงนั้น
ထုပဲပါလားဘုံမှာကောင်းတယ်ဆေးမှာမင်းတို့ဆေးဆေးတာအကွာကြီးပဲကြည့်ပြီးပေါ့အဲ့ဟာပေါ့ဟလာအဲ့ဝင်းလူဝင်းလူဟဲ့ဟလာဘုံမင်းရလဲမင်းတို့ပါဝိုင်းတို့ငါပါဝါမျိုးတို့ဟုတ်ပါကဲ့ဆက်ပါလားဟုတ်ပါလားဘန်ဝါဟုတ်ကဲ့ပါတော့ကျွန်တော်ကဲပြောရင်ဆိုရင်ကုချက်ချင်းဆိုသလိုပဲအေးအေးဆေးပင်ဖြစ်သွားခဲ့ပြီဗျာနော်ဒိုးဒိုးရဲ့အမမမမရဘူးလားမရပါဘူးနော်20 20အေးဆေးပင်မှာအမကတော့ကျွန်တော်တို့ဘယ်ဘက်လဲဆေးပင်20 20ပဲကဲအမကတော့အေးဆေးပင်မှာတော့ကိုပါကေတန်တိုက်ကိုလိုဘရောနော်ကိုတိတ်တာဘောကိုလုံကဘာလိုက်ကြမလွှင့်ခိုင်းထိုင်းနေပြီကျွန်တော်ပဲလွှင့်လေကိုကျွန်တော်ပဲတယောက်လေးရရကိုမရိုက်ဘူးနဲ့အဲ့ဒါကိုလီသွားတာဘောကျွန်တော်ဆိုရင်တယောက်လေးရရအဓိကအော်မာရဲဟုတ်တယ်ကိုလုံကလာပိတ်တော့ကျွန်တော်ကတိုင်ပတ်သွားတာဘောမလွှင့်ပေးမလွှင့်ခိုင်းဘူးဆိုတော့ကျွန်တော်ဘောင်းနိုင်မှာနိုင်နိုင်မင်းတော့ထိုင်နေတယ်ချိုးချီးစားဖြစ်ပါချိုးချီးမင်းတွေကဟုတ်ကွေးမျိုးအချင်းရှာရတာအဲဝင်းမာနေတာပြီအာကောင်းလိုက်တာကွာဟုတ်ရဲ့လားဟာကကြီးနဲ့ကိုရံကုန်အတူတူပြန်ဖြစ်သွားတယ်အဲ့လိုမဟုတ်ပါဘူးကွာအဲ့လိုကွဲတာရဲ့ပါရင်လည်းမဟုတ်ဘူးဗျာနော်ကျွန်တော်စုံရင်တော့ခက်ကြတာပါပဲကစားသမားတွေကတော့ဟိုလိုကွဲတယ်တို့ပါရင်အဲ့လိုမျိုးလည်းမဟုတ်ဘူးပေါ့နော်စုံလာရင်တော့ကျွန်တော်တို့ဒါခက်ကြပါတယ်ဗျာအဝေးမရှာဘူးလေကောင်းပါနဲ့7 8ပါအဝင်းစားပေးတာအလုပ်ကြောင်းတော့ပေါ့ရှားအောင်ရှားမယ်လွယ်လေးစီကိုလေးရှာနေရဝင်းရှားတယ်ဟာဟာကောင်းတယ်ဟာကိုချုပ်ကြီးစားပေးကြတယ်ဟာမရှားကိုဘိုးကြီးလိုက်ကိုတဲ့လိုက်ကိုတဲ့ကောင်းအောင်လှုပ်ပေးလိုက်ပါအောင်တဲ့ကိုပကင်းနဲ့ကြီးရတာအဆင်မပြေတော့တော့ပါဘာလို့လဲဆိုတော့တိုးကြီးကကိုဒီဘက်ဒီတိုင်တန်းနေတိုးကြီးကမတဲ့တော့လားမသိဘူးတစောင်းမလို့လားမသိဘူးအဲအဲ့လိုနည်းနည်းတိုးပြီးတော့ကောင်းတဲ့ပြီးတော့ဒီကောင်းပါလေဒီကောင်းကြီးပါတယ်ဗျကျွန်တော်လိုက်တဲ့တောင်မှကြီးသေးတယ်ဟာဆယ်မင်းတော့ကျွန်တော်ဘုံဘုသူတို့ပြောတာဖြစ်တာဖြစ်လာတာမသိဘူးတခါတည်းဖြစ်တာတော့လိုင်းထစ်တာပြောတာမဟုတ်လားအကောက်တွေလည်းကူမဟိုကဖြစ်တော့လောက်ကကိုင်းရနည်းနည်းလေးဟိုကဖိုးရှိုင်းကိုဖိုးရှိုင်းရင်ဘလို့လိုင်းထစ်တာတွေပါလေပြောတာလားကိုကြီးဟောပဇာသမားတော်မေးကျုပ်ကြီးကိုလုံကတော့ဒီနေ့ကျွန်တော်ထိုင်းနေနဲ့ပေါင်းပြီးတော့မြန်မာတွေကိုဖားရိုက်လိုက်တာနှစ်ပွဲစက်တိုက်စားသွားပါတယ်ဒီပါမှာနော်ဒါမျိုးဆိုရင်ဒါမျိုးဆိုမှမိတ်နေတာကြီးအောင်အမကြီးအာမျိုးကြတော့လိုက်မလွင့်ခိုင်းဘူးလို့သူနိုင်တဲ့ပွဲတွေကြတော့သူနိုင်လို့လေလိုက်မလွင့်ခိုင်းတာတော့မဟုတ်ပါဘူးပြစတာပါနော်ကိုလုံးကိုသူတို့ကဒီမျောရမယ်ဆိုရင်ကန့်နေပြီးတော့ခိုးထွက်လာတာမဟုတ်လို့ပြခက်ချင်းလုံးလုံးပေါ့နော်ခက်ချင်းလုံးလုံးခိုးထွက်လာတာမဟုတ်လို့အဲ့ကြောင့်ဟာကောင်းပါနဲ့ချုပ်ကြီးဆေးမင်းနိုင်ပါရေရှိစရာခိုင်းတဲ့ပွဲကပြီးသွားပြီနှစ်ပွဲလုံးပြီးသွားကိုထက်ထက်ကတော့79ဟုတ်တယ်ပွဲတွေကြီးကောင်းနေရင် light တွေကချစ်နေလို့တဲ့ဩဟုတ်ကဲ့ပါဟာကောင်းလိုက်တာကွာကြီးကလာမဟုတ်အဝင်းရတယ်မချင်အောင်ကွာမှတ်နိုင်ဆင်းမင်းပါဗျနော်97 blue ဝင်းနှစ်ယောက်ချောက်ထိုးတာပြီးကိုကြောင်းမာနေတာပြီးချုပ်ကြီးဟာအဝင်းမိသွားပြီဟုတ်ရလားကွာဒီကောင်တွေကဟာဟုတ်ပါမလားကွာအဝင်းတော့အဲ့လိုဆွမ်းတယ်ပပွဲရဲ့ဟဲ့ရဟုတ်လေပေးမပေးလေပေးလေပေးနေတာမှမရှိတာမင်းတို့မင်းတို့ပဲနိုင်နေတယ်နိုင်တော့ရှုံးတော့လာမကောင်းနဲ့အစင်လာပဲငါ့ကမှသားငါ့ပွဲကိုရှယ်ရအောင်မရအောင်ဒီဝါဒီဝါဒီကျွန်တော်ညီတင်းသွားပြီလေငါတော့မရတာလေကျွန်တော်တော့တလီရတယ်နောက်တစ်ယောက်မှကိုလုံးနဲ့သုံးတော့မရလို့တင်းသွားပြီအဝင်းတော့မပေးလို့လေ200 300လောက်ကိုမပေးဘူးမသိပွဲလူရှင်တော်ဆိုတာဒါပါပဲဒါဒီဘက်ပြင်မတဲ့ဟာပါလေဘောနံတက်တယ်ကဲနှိုင်းသားရတော့ကြီးရတာသွေးကွဲတော့မယ်နဲ့တူတယ်ကြည့်နော်900တစ်ထောင်အေးပေါ့900တစ်ထောင်တော့ပေးသင့်တယ်ဆွမ်းနာတစ်ထောင်ရတယ်ဒီဘက်နေကြငါညီလေးเออมาดิบัดดิบัดอะไรอย่างนี้คนงานคนงานเนี่ย600กุมพี่ว่ะดูเลยมิงลาว่ะลูกอ่ะโลว่ะใส่เนี่ยว่ะเนาะดิกองนี่มาเตียวเนี่ยเดียวคว่ำดิกวยกุมมาจ้ะไม่ย่าหรอกท้ายเนี่ยบูรีเนี่ยแหละไม่ย่าหรอกว่ะเอ้บ่อ่ะโอ้ยไหนๆเนาะเท่าน้องกองอืมဟုတ်အဲ့လိုမျိုးတွေပြောတယ်ဟုတ်တယ်အမှန်ပြန်နေတဲ့တောင်ကောင်းနေမှာဟုတ်ပါတော့လူတစ်ပြည်မင်းငေါ့အဲ့ဒါဝင်းတော်တော်ကောင်းလာတယ်လေဟုတ်တယ်ပြန်နော်ပုံနာပဲလေပြန်နေတဲ့တောင်ကောင်းနေတယ်တိတ်တယ်အမှန်ကတော့အဝင်းဒီတော့ကောင်းမယ်မထင်ဘူးလေဟုတ်ပါတယ်ပြန်နော်လူတိုင်းပါပဲနော်ဘိုးကြီးတော်ရင်ပိုကောင်းတယ်ထိုင်းနဲ့ဘလူတွေနဲ့တော့ထိုင်းနဲ့ကထိုင်းကအမှန်ရဲ့
ဖိစေရဲ့ကိုလုံရဲ့သုံးဟိုဘက်ကကျွန်တော်တို့ဒီတူတာရဲ့ကရင်လေးရဲ့တူတာကရင်လေးပြီးရင်ကျွန်တော်တို့ဖဲလေးကွာတူတာရဲ့တူတာရဲ့ကရင်လေးရဲ့ပြီးရင်နောက်ချင်းခံတော့မင်းမပြောအောင်အောင်ရဲ့ပါနော်ကျွန်တော်တို့ကဲအဝင်းစားပဲဘုံရင်မင်္ဂလာပါနော်ဝင်းထိုးလိုက်အဝင်းမရှားဘူးအဝင်းဒီနောက်ထပ်တပွဲကကိုမင်းသားရဲ့ကောင်းကောင်းရဲ့ပြစ်တိုင်းတောင်ရဲ့ဗျဘောကတော့ဖိစီရဲ့အမန်ရဲ့ကိုလုံးရဲ့နှစ်ပွဲလုံးကိုကိုလုံးစားသွားပါတယ်ဟာချုပ်ကြီးကောင်းလိုက်တာကွာအိုက်စားပိတ်ကြီးကကျွန်တော်လည်းစော်တရားတော့ရှာပေးပါကိုဘုံရဲ့တို့ကိုဘုံရှာပေးကောင်းလိုက်ပါကျွန်တော်ကိုယ်တိုင်ကိုမရှိလို့ပါခေါ်ပါဦးငါလို့တယ်မင်းငါအဲ့ငါအဲ့ပြောရဲမင်းကိုလုံးကိုမင်းကောင်းပါတယ်တန်းအိတ်ပါခါတာโอ้พี่จะตัวอ่ะมึงอ่ะอกောက်ยัดไม่ไปจริงอ่ะแม่ไม่ดาวน์เลยแม่ไม่ดาวน์แม่ดาวน์งากောက်บ่มีเนี่ยโอ้สู้นี่เฮ้ยเข้าดิโอ้เข้าดิจ้องตาเราไม่ใส่ไม่ไปแล้วไม่เลยยืนไม่คุ้มอายามาไม่น่าอยู่อ่ะอ๋อเอ้ยไม่อยู่แล้วดิบาเซ่ तू ไม่ไปတော့ไม่อยู่อ่ะงาหนีท่าเนี่ยงาหนีท่าเนี่ยกว่าไลค์ล้วนกวนไม่อยากล่ะกุยเนี่ยท้ายเนี่ยเนี่ยဟုတ်တယ်ညီလေးไลค์ကမပေးဘူးလို့မနဲ့ကိုပဲလောကမှာသူတို့ကဘယ်လိုပြောလဲကန့်နေနေခဏကိုထွက်လာတာဟုတ်လို့တဲ့နိုင်လည်းမရဘူးသူတို့ကလုံးဝဟာအဲ့ဒါကြီးကောင်းပါလေကွာဝင်နော်ကိုเจ้าသားကမပြေးဆောင်နေပြီတဲ့ပုံဝင်သေးကြပါ့ခါတိုင်းလို့ပုံဝင်မိမှာလေသူဟိုဘက်လိန်မလိုက်လုံးအဲ့လိုရာညာအဝင်လေအဝင်နာမည်ကလည်းကွာနော်လိုင်းတန်ရနာမည်ကဘာဒီမဟုတ်ဘူးဟာကဲမကတော့ဒီကမာလေးကျတော့အိတ်တန်းပါเนาะကျွန်တော်ဘူးသားပြီဗျာချုပ်ကြီးဆာဘစ်ကလည်းကောင်းပါတော့ကွာ line ထဲမှာရပါဘူးဆာဝမ်းထုတ်တာမင်းဆာဘစ်ကတိနေတော့ဘူးတင်လာကိုတော့ပဲရှမ်းနေတော့ပေါက်တယ်เนาะသူဆာဘစ်တော်တော်ကောင်းတယ်ဒါပေမဲ့အဲ့ဒါလည်းဘာမှမနေဘူးဘာမှမနေဘူးအားဘာမှမနေမလဲဟိုချုပ်ကအဲ့လောက်ခင်မရှိဘူးဟောအာကိုကဟိုကောင်နဲ့တိနေတာကွာလူထိုးမင်းနေရအဲ့လိုဖြစ်ကိုကြောင်မနေထားတဲ့အမာဝါပြင်ပြီကြောင်မထမားတဲ့အလဲပါအိပ်ပါကဲကိုလုံကတော့ကိုလုံကတော့သူကိုယ်တိုင်ခက်ပြီးရှာထားသမျှတော့သူတပည့်ကျော်ချစ်တော်ကြီးချုပ်ကြီးကတော့ဖြုံးပေးနေပြီဗျာဩရရတယ်ကိုရတယ်ရတယ်ဒါတော့ကျော်တော့အချိန်တော့ဝေးရရဘာလဲဘာလဲဟောမကြီးလာပြီဟင်ဒူးလို့သွားတာလစ်တာအဲ့တော့ထိုးရမယ်ခေါင်းပါလေချုပ်ကြီးနိုင်လဲပန်းပါတော့ကျွန်တော်ဥမာဝမ်းလစ်တာဖုတ်ပေးတယ်အားကြီးကောင်းတယ်စီမရိုက်နေတယ်ဟုတ်ပြီချုပ်ကြီးစားပေးတာကြံပါလေထိုးလိုက်ပြန်ပြီมาเรนาบีก็กองเนาะกองมาเรอวินเนาะปุ๊บมุโลโลเนี่ยบัดตัวได้เพียง11 9อมันก็รอ11 9มาเออโอเคอวินเนี่ยซาเป็นไม่ปอกတော့บาโทรมาไม่ติดผิดนี่เลยเนาะกองนั้นไตโทรเดี๋ยวนะลงซะเลยอ่ะติดเลยโชจีรุซาบิป้องมาไหนมาเด้ဟုတ်တယ်ဗျโชจีรุတော့ซาบิป้องมาไปไหนป่าวะเปียนบีกระดงเลมาเนน่าเนอวิน2แท้ไปไม่จ่อบุโชยนี่นี่ยาเสียยมีโชจีอ่ะยินแล้วฉีอ่ะไม่ใช่ป่าวเนาะมันต้องสกาตัวอ่ะอุ๊มาซาบิตะคู่ไปโกโลงอ่ะบาซีบัวเยหลุดตาแล้วโกโลงอ่ะงาปะสงมาเนาะအားပစုံလုတ်တယ်ပြီးရင်ကျွန်တော်တို့ဘီလစ်ထိုးတယ်နော်ကိုကိုလုံးဘီလစ်ထိုးပြီးစီးပွားရှာတယ်ဗျာဟုတ်လားကိုလုံးကိုလုံးကဘာလုတ်လုတ်လဲတဲ့ကျွန်တော်ပြောလိုက်တယ်ဘီလစ်ထိုးပြီးစီးပွားရှာပါတယ်လို့ဟိုဘာမှရှိတယ်နော်ဟိုဘာကိုလုံးထိုင်နေတယ်လုတ်လုတ်ခေါင်းနဲ့တိုက်ထားတယ်ခေါင်းပါတယ်ချုပ်ကြည့်နောက်ဘာပွဲရှိသေးလဲတဲ့အဲနောက်မရှိတော့တော့ဗျာနော်စက်ပွဲငယ်လေးတွေပဲရှိရင်ကျွန်တော်ဒီပွဲပြင်ပြန်ပြီနော်ကြည့်ရကျွန်တော်ရဲ့တနေ့တာလိုက်ကတော့ဒီလောက်နဲ့ပဲစုံသက်လိုက်ပါပြီဟာကလုံးလေးနဲ့ဆော့ပဲအမောင်ငါနဲ့ဝင်းလေးနဲ့ဆော့ပဲဘူကြီးမာရတာတဲ့တန်းစီစီတဲ့ထိုးစီနဲ့တဲ့ညင်းစီကတဲ့ကားတင်ပေးလိုက်ပြီနော်တဲ့ပြောလိုက်အောင်ကိုဘူကြီးမာကိုဘုံပြောနေတယ်
ကိုဘိုးကြီးမာနာနဲ့တန်းစီစီထိုးစေးနဲ့မြင်းစီကားပေါ်တင်ပေးလိုက်ပြီတဲ့ဒါပေမဲ့ငါတို့စားပဲနေတော့တို့ပြီနေတော့ခွင့်လို့ကန်ဘာပဲဝင်ထွက်လိုက်ဒီတိုင်းကွာကတုံးလေးနဲ့ငါကတုံးလေးငါလည်းကွာကြီးအားရကောင်းနေတော့မိတာလေမင်းကြောင့်လာမလားငါဗေးလေးဟောမယ်တပတ်တာလာပြန်ငါမပြေတယ်ဖိုင်နေဟောမင်းကတော့မပြေကဲနောက်ပွဲတော့ဆက်နေတယ်နော်ငါမင်းကောင်းမဆက်နဲ့အော်ဘယ်နဲ့တော့ထုတ်သွားသည်ဟောဟုတ်ရဲ့လားတို့တော့ကောင်းလားတို့ပါဘုန်းကြီးကကောင်းလားအဲ့လိုကောင်းပါလေအေးလို့မင်းအဲ့လိုဒီဘက်ပါကိုမင်းသားကြီးနဲ့တူတာတို့နဲ့ဘယ်သူနိုင်သွားလဲတဲ့ကိုမင်းသားကြီးနဲ့တူတာနဲ့ခတ်တာမဟုတ်ဘူးဗျတူတာရဲ့အောင်အောင်ရဲ့ကရင်လေးရဲ့ဒီဘက်ကကိုလုံးရဲ့ဖိစေရဲ့အမန်ရဲ့နော်ထိုင်းမြန်မာပွဲပါထိုင်းနိုင်သွားပါတယ်နော်ထိုင်းနိုင်သွားပါတယ်ကိုလုံးတို့နိုင်သွားပါတယ်ပြီးရင်ကိုမင်းသားကြီးရဲ့ကောင်းကောင်းရဲ့ပြစ်တိုင်းတောင်ရဲ့ကျွန်တော်တို့အဲ့သုံးပွဲကလည်းဆောင်းနာကျွန်တော်ပြောပြတဲ့အတိုင်းပါပဲเนาะဖိစင်ရဲအမန်ရဲကိုလုံးရဲပေါ့အဲ့ဒီသုံးကပဲနှစ်ပွဲလုံးနိုင်သွားပါတယ်เนาะကျွန်တော်တို့တရားယူရဘယ်မှာခက်လဲဗျာဆိုတော့ကီလိုစစ်ဆောင်ပါပါเนาะဒုံးလေးမနေလိုက်ပြီးအဝင်းပေါ့ပါတယ်ဟာတယ်လို့လဲလို့အမေးကဒိုင်းပေါ်တင်ပြီးကြွားကြည့်ပါလားဒီကူကြီးရောပွဲတွေဆက်နေတယ်ဗျာเนาะကူကြီးရောပွဲတွေဆက်နေပါတယ်ကောင်းတယ်အဲ့ဒါအမှန်ပဲကဲကိုချုပ်ကြီးချပေးတာကြံသွားတဲ့မိ့ကိုထွက်သွားခဲ့တယ်နော်ရောကိုချုပ်ကြီးလည်းဟုတ်တယ်နော်အဲ့ဒါဘာမှမလုပ်စားပေးတာအဲ့ဒါပဲအမှန်ပဲဒါဒီကအပြင်းတိုးစရာမလိုဘူးညီမတနေငလုံးအဖြေကွင်းနဲ့ပတ်သိမ်းလာတာဟာအာကြီးကဲအမှန်ကတော့တွဲနိုင်မှာမတော့ပါဘူးတွဲတာကြည့်သားတော်တော်များများခြေခွေးခြေချအာနေတယ်နော်ခေါင်းဖက်စလစ်တွေပဲများတယ်ဟုတ်ပါဘူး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 ကောင်မလေးတယောက်ရှာပြီးဒါပြီးတော့ဝယ်ရှိတယ်ဟုတ်ပါဘူးနောက်တော့ကြီးတော့ဆောက်ချမလားတရက်ကမလို့ညောင်းမှာရဲတော်မှာဒါပြီးတော့လိုက်ချလိုက်6ပေဝယ်ရှိတယ်နော်6ပေခွဲငါဆင်ပါကြည့်အကိုနဲ့ဘူးနားနဲ့ပေလေးဩကိုရဲ့ဟိုပေလေးရဲ့ဖြူပြေးကြိုက်ညီမလေးလည်းကြိုက်တယ်ဘဝမဖြစ်တော့ဘူးအဲ့ဆိုချလာပဲပြီကိုကြောင်မနေထားတဲ့ချုပ်ကြီးကောင်းပါတယ်တဲ့ခိုင်ကြီးတာကာခွေးစီမကိုဘကင်ထိုင်းပွဲလိုင်းမလွင့်ဘူးလားတဲ့ထိုင်းပွဲလွင့်လို့မရထိုင်းပွဲကလွင့်လို့မရတော့ပါเนาะတော့ပြောတော့ထိုင်းပွဲလွင့်လို့မရလို့ပါဗျာเนาะထိုင်းပွဲကဖြီးစီတော့ကန့်နေရနေခိုးထွက်လာတာဟုတ်လို့เนาะဟာဝင်းဟောင်းတော့ဘေးကြီးနဲ့ဆယ်တော့ကွာချုပ်ကြီးစားပြီလေကောင်းပါလေဘယ်လိုင်းလဲမှာဒါဟိုကဘယ်နဲ့စေသွားလို့တော့မကောင်းတာမကောင်းတာကိုရှင်ကြီးဟုတ်ကြရလားကွာအဲ့ဒါကြီးဟုတ်ကဲ့တနေကုန်ကွင်းကိုတော့မနဲ့ဟိုမယမနာနဲ့ဆက်သွားလို့ပြောဆိုနေတာတော့ကျွန်တော်တို့ဒိုင်းကုံမောင်ကမြန်အောင်ကိုရှင်ကြီးပဲဖြစ်ပါတယ်မင်းနဲ့ကိုကြောင်ကဆော့မကြောင်ဘူးမင်းကပါတယ်ပြန်လာချုပ်ကြီးပြန်ရောက်လာတာဟုတ်ပါတယ်ဗျာနော်ချုပ်ကြီးပြန်ရောက်နေပါတယ်စကိုင်းစကိုင်းလင့်လင်ပြီးပါလားအကူတဲ့ရှာတာမတွေ့လို့တဲ့လောင်းချင်လို့ပါစာချီရဲ့ဟုတ်မင်းကြီးကောက်ကြီးလေမင်းကြီးကောက်ကြီးတဲ့စကိုင်းစကိုင်းလင့်လေဟုတ်အေးဟုတ်ကဲ့ပါတော့ချပေးလိုက်ပါအဲ့တက်တယ်ခင်ဗျတို့ချက်သေးဖို့ပဲလိုတယ်မလိုဘူးစားပြီးအရင်နေကဲဟုတ်နိုင်ချွာကြီးဗျာနော်ကျွန်တော်တို့စားပင်သူတို့အပြင်းကိုဖမ်းနိုင်ရနော်ကြားတော့ကြားလိုက်ငါချစ်တော့ကြားလိုက်အပြော့ကြမှာဖမ်းမနိုင်ဘူးဖြစ်တော့ဟုတ်ဟုတ်ကောင်းကဲလေးတော့ဆိုင်းပါဟုတ်ကွယ်ကွယ်နော်ငါကြီးငါကြီးမစိုးဘူးကိုကိုကြမ်းလေးပါပါရှိတယ်နေလိုက်တော့ဆော့မောင်ငါကြီးဆော့မောင်ဆော့မောင်ဆော့မောင်အဲဒါဗီငါဘွားရှိတယ်တရားဟုတ်ကဲ့အမကျွန်တော်စကိုင်းစကိုင်းလင့်ချပေးလိုက်ပါပြန်နော်ဟိုမာနေထားပြီချုပ်ကြီးအာပိုက်လို့တယ်ကွာဟာရှင်ပွိုင်းခုနကတူလေးတလီခွာလာပြီလားမင်းကြီးကပွိုင်းနိုင်မှာအမကတော့ကျွန်တော်တို့လေးလိုက်လိုက်ချလာတယ်ဒါပဲဟုတ်ကွယ်ဖြစ်လို့လားပွဲရဖြစ်တယ်ဖြစ်တယ်မာနေထားပြီးချုပ်ကြီးခေါင်းနဲ့တိုက်တယ်ခေါင်းမာတယ်နိုင်ပွိုင်းဟမ်မသိဘူးလေမင်းသူ့တလီခွဲပေးလိုက်တာဟုတ်လားမဟုတ်အဲ့ဒါလည်းပဲနဲ့ပါထားတယ်ကြီးကြီးတိုက်တယ်ကြီးတာမေးမှာဆိုတော့တန်းပြီနိုင်ပါနိုင်ပါဟိုဘက်အဲ့လိုကြီးကြီးမဟုတ်ဘူးဟာနှစ်လူရလေဟာတော့အဲ့ဒါမကြည့်ပဲနဲ့ငါလာပြီနောက်တယ်ဟုတ်လားနှစ်ခါပွင့်နှစ်ခါရတာဗောတစ်ခါပွင့်တစ်ခါရတာဗောဒါပဲဟောကြမေ့တယ်လေဆိုတော့အဲ့လောက်ညမမချုပ်ကြီးကဘိုင်လေးနေတယ်တဲ့ခုံမနိုင်ဘူးတဲ့ဟုတ်တယ်ဗျမေ့ကွာဆိုတော့ဖွဲ့တာပြန်ဖွဲ့တာပြန်
ဟင်းဘူးကဂျူဇိုဂျူဇိုကတည်းကယူထားတာဂျူဇိုရေးခေါ်ပါနဲ့မစပါနဲ့သူတကယ်ရှုံးနေတာမပြောင်းရကိုเจ้าသားကဆွမ်းတာသူ9000ယူထားတာကိုเจ้าသားကဂျူဇိုက9000ယူထားတာတွေ့တယ်ချုပ်ကြီးစားပဲထိုးပြီငါတင်အောင်မှချုပ်ကြီးကိုနောက်နေကြအဲ့စားပဲကောငါတင်ခိုင်းအောင်မှအဲ့မဲ့ဒါမဲ့ဟိုကောင်တွေမဖောက်တာဆိုမားတယ်ကွာအေးလို့အမှားများတယ်တဲ့ဟောကိုကြောင်ကောင်းပါတယ်ကွာရှင်းထွက်မဲ့နေရာကိုပြေးပြေးစေထားတာကြီးကချုပ်ကြီးចောင်းသားလေးတဲ့တသားကြီးတဲ့အဝင်းရဲ့ကတုံးလေးရဲ့ចောင်းသားရဲ့ဆိုရင်လည်းမြတ်တာပါတယ်ဟုတ်ကဲ့ပါတော့နောက်တော့ဖြစ်လာပါလိမ့်မယ်ကဲဝေးသွားခဲ့ပြီဗျာចောင်းသားရဲ့အကောက်ပြောကိုចောင်းရဲ့အကောက်ကလောလောဆယ်မသိဘူးဗျာသူကြလင်းကျွာအကောက်တွေကြနေတယ်လူကောင်းတော့ဖမ်းလာအီးနို့မထင်အောင်ကအဲ့လောက်ချုပ်ကြီးနည်းနည်းရော့အောင်တဲ့ချုပ်ကြီးနည်းနည်းရှော့အောင်ဝိတ်ကဟုတ်တယ်ချုပ်ကြီးလည်းကျွန်တော်လိုပဲနော်ဝိတ်တွေတက်အဝင်းထိုးထားပြီးနှစ်ယောက်ကြားကိုကိုចောင်းမာနေထားပြီချုပ်ကြီးကောင်းပါတယ်ကိုရံကုန်ဖွဲ့ပြန်သွားပါပြီဗျာနော်တရားယူပါအေးကွာပြန်တော့မယ်လို့ဒီမှာကိုဘူကြီးပွဲကချိတယ်ကျောင်းသားတို့ကပြောက်သွားတယ်ကျောင်းသားတို့ကပြောက်သွားတယ်ဟာဟုတ်ပါနော်ဒီမှာဒီဘိုက်ကိုထင်းတယ်လို့လုံးဘောဒီဟိုမှာထမင်းစားလို့ရသေးလားမရှိသေးလားမရှိဟုတ်လားကြောက်ထမင်းတပွဲလောက်လုပ်ပေးပါလားဗျာမှားပြီးရပါပြန်တော့မလို့လုံနေအောင်ပွဲကဖက်ဖြစ်သွားတယ်ဟဲ့ဟဲ့ဟမ်ညောင်းအောင်ကဲအားလုံးပဲထူပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ like လေးကိုတော့ like and share လေးနဲ့ပေးလေးကို like and share လေးနဲ့ကူညီပေးကြတဲ့တယောက်ချင်းတိုင်းကိုထူပဲကျေးဇူးတင်ပါတယ်เดี๋ยวชื่อไหนโหอธุเบ้ Jesus ติมาเลย ADD อัดท่าเลยโกเลยโอเคป่ะพี่เนาะ ADD อัดท่าเลยโกเลยโอเคป่ะเนาะจนคราวนี้ลักขันไปไล่ไปมั้ยพี่เนาะมากูโหยไล่ท่าไปอ่ะไอ้โหยไล่ที่มาด่านี่ไล่จ่าออกมาโอ้ Jesus ม้ายติมาเลยไล่แชร์นี่กูญีไปเลยด้วยอ้าย6ปีกวยล่ะบาล่ะมั้ยเนาะกูโบยี้ป่วยชื่อเลยพี่เนาะกูโบยี้รู้บดุเนี่ยแหละงาไปชื่อน่ะโหบังก็ยาตายี้เนี่ยเราจ้องตาลี้เนี่ยเนาะเราก็แซ่ท่าเลยพี่ไอ้ป่วยนี่เราเปลี่ยนล้วนไปมั้ยเนาะအမရပ်ပူနဲ့ကွင်းနဲ့အမချင်းလုံးလေးကင်ထားတဲ့ဘယ်လေးနဲ့ဗျကိုပူကြီးနဲ့နော်အားလုံးပဲကျေးဇူးများတယ်အမဲသားရလားအမဲသားနဲ့ချမယ်ကျေးဇူးများနေနဲ့နော်အမင်းစားအောင်မလားတခိုင်းမှလိုက်ဒီတော်သားဆမ်းမဟုတ်မှာဆမ်းမယ်ကိုပူရခဲ့ဗျအေးလိုင်းနော်လားဂိုယီဂိုယီအားနာလေလေအဲ့မှာသွားစားလိုက်မယ်လာလူလူကြီးလာဖို့ခိုင်းရအဆင်မပြေဘူးအဲ့မဟုတ်လေမင်းချင်းပွဲလွှဲမှာတော့ဘေးကြီးတွေရှိသေးတာယူဟုတ်တယ်ယူလာပြီယူလာခိုင်းလိုက်မှရမှာအေးဘာလဲခွေးသားဘလို့ခွေးသားဟာတို့မခွေးသားရေးပါယူလာကိုရေတပူးရောရေတပူးရောညီလေးကဲနောက်ပွဲဖြစ်တယ်ဗျာနော်အားလုံးအထူးပဲကျေးဇူးတင်ပါတယ်မင်းသားကြီးလည်းကြားလားဟေးဘလို့ပါလဲကွာမစပါနဲ့သူတကယ်ရှုံးနေတာဒီပွဲမှာသူ9000ယူသွားတာဟိုဘက်ကကိုကြောင်းတို့ဘက်ကကဲအားလုံးပဲကျေးဇူးများတင်နေဗျပြန်တင်းတာဖြစ်မယ်ဗျဒီပွဲကကဲကြောပြန်လွင့်ပေးမယ်နော်ဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းတိုင်းထူပဲကျေးဇူးတင်ပါတယ်ခိုင်းတဲ့ပွဲပေးမလွင့်တာပေါ့ဒီကျွန်တော်ကလွင့်ချင်နေတာယူကန့်ဝင်နေတာသူတို့ကန့်ဝင်ထားလို့တဲ့ခိုးထွက်လာလို့တဲ့ကျွန်တော်ကလွင့်ချင်တာပေါ့ဗျာဒီလိုပွဲမျိုးထိုင်းမြန်မာပွဲတွေပိုကြိုက်တယ်ပေါ့ကျွန်တော်